မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဩဂတ်စ်လ25ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာနန္ဒာဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်ဖက်ကတ်မှာစစ်ကောင်စီရဲ့စစ်ကြောင်းကအရက်သား100လောက်ကိုဖမ်းဆီးသွားပါတယ်။မင်းရဖြစ်ပွားတဲ့ Grenadier Fruso Data ကတိုက်ပွဲထဲမှာတော့ Grenadier တပ်ပေါင်းစုဘက်က100ယောက်လောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ချင်းမျိုးသားတပ်ဦး CNF နဲ့ချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ CNDF တို့အကြားဘလို့အငင်းပွားမှုတွေဖြစ်နေတာလဲခရီနီပြည်နယ်မှာအာနာသိန်းတိုးပတ်မှုနောက်ပိုင်းအရက်သား100ကျော်တပ်ဖြတ်ခံခဲ့ရတဲ့အကြောင်းသတင်းပေးပို့ချက်နဲ့မူပြည်နယ်ကအငားရင်မောင်းတွေဘလို့အခက်အခဲတွေနဲ့ကြုံတွေ့နေကြရတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါကချင်ပြည်နယ်ဖားကတ်မြို့နယ်ဘက်ကိုတက်လာတဲ့စစ်ကောင်စီစစ်ကြောင်းကနှံ့ရကျေးရွာကတိရခန့်တွေစစ်ပေးဆောင်တွေနဲ့ကာဓမားတွေအပါအဝင်လူဦးရေ100ကျော်ကိုအကြောင်းမဲ့ဖမ်းဆီးခေါ်ဆောင်သွားတယ်လို့တိရခန့်တွေကပြောပါတယ်။ဩဂုတ်လ24ရက်နေ့ညကနှံ့များရွာကိုရောက်ရှိခဲ့တဲ့အချိန်စစ်ကောင်စီစစ်ကြောင်းဟာရွာထဲရှိတိရခန့်မျိုးသားတွေနဲ့ဖျားကြောင်းဝင်းထဲတင်းဆောင်နေကြတဲ့ခရီးသွားစစ်ပေးဆောင်တွေထဲကမျိုးသားတွေကိုအကြောင်းမဲ့ဖမ်းဆီးခေါ်ဆောင်သွားတယ်လို့နှမများတိရခန့်မျိုးသားတူကမြစ်ကြီးနာတရင်ကြံနယ်ကိုပြောပါတယ်။နှမများရွာမှာပိတ်မိနေကြတဲ့ကားတွေကိုဩဂုတ်လ25ရက်နေ့မနေ့အစောပိုင်းကစလို့မြစ်ကြီးနာမျိုးဘက်ကိုပြန်ဆင်းခိုင်းနေပြီးတော့ဖားကံဖက်အသက်လမ်းကိုတော့ခုချိန်ထိပိတ်ထားဆဲဖြစ်ပါတယ်။မနေ့ကကယားဂရနီပြည်ဖရူဆိုမျိုးနယ်အတွင်းဒေါ်ညေးခူရွာအနီးမှာစစ်ကောင်စီတပ်နဲ့တော်လန်ရေးတပ်ပေါင်းစုတို့ကြားတိုက်ပွဲဖြစ်ပွားခဲ့ပြီးတော့ဂရနီတပ်မတော် KA ဘက်ကတပ်ဖွဲ့ဝင်3ယောက်အပါအဝင်တပ်ပေါင်းစုတွေတဲကစုစုပေါင်း10ယောက်ကျော်ဒဏ်ရာရရှိခဲ့တယ်လို့ဂရနီတပ်မတော် KA တာဝန်ရှိသူကပြောပါရယ်အဲ့ဒီတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဘက်ကထိခိုက်ကြဆုံးမှုကိုတော့အတည်ပြုနိုင်ခြင်းမရှိသေးဘူးလို့လည်း KA ရဲ့တာဝန်ရှိသူကပြောပါရယ်လက်တလုံးမှာတော့ဒီမော့ဆူဖရူဆူမျိုးနယ်ပြည်ထောင်စုလမ်းမကြီးတခြားစစ်ကောင်စီတပ်နဲ့တော်လန်ရေးတပ်ပေါင်းစုတို့ထိတွေ့တိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေဆဲဖြစ်ပြီးနှစ်ဖက်ထိခိုက်မှုတွေလည်းရှိနေပါရယ်ဝန်ပြည်နယ်ရေးမြို့နယ်လိမ္မော်ချံကျေးရွာတံဖြူစရက်ရေးလမ်းပိုင်းမှာဩဂုတ်လ24ရက်နေ့မနေ့6နိုင်ချင်းခံကခရီးတဲကတစီပြစ်ခတ်ခံရတာကြောင့်ခရီးတဲနဲ့ဦးတန်ရာရရှိခဲ့တယ်လို့ဒေတာခန်တွေကတန်လင်တိုင်းကိုပြောပါတယ်ခရီးတဲ33ခုလိုက်ပါတဲ့ရန်ကုန်ကနေဘိတ်ကိုတွားတဲ့ရှေပလဲတီခရီးတဲတင်ရင်ဟာလိမ္မော်ချံကျေးရွာနီးမှာတနက်နဲ့ပြစ်ခတ်ခံရတာဖြစ်ပါတယ်တနက်နဲ့ပြစ်ခတ်ခံရတာကြောင့်ကားမှန်တကားကြီထိမှန်ပြီးမှန်ဆကွဲထွက်သွားတဲ့အတွက်ကားပေါ်ပါလာတဲ့အသက်26နှစ်အရွယ်မဝါဝါဝင်းနဲ့အသက်34နှစ်အရွယ်ကိုတင်ထွေးတို့နှုန်းနှခမ်းနဲ့လက်တွေမှာမှန်ဆဆင်ပြီးတန်ရာအတီးတီးရရှိခဲ့တာဖြစ်ပါတယ်မန်စာတီမန်တိုင်ရရှိခဲ့တဲ့ခရီးတဲနေဦးဟာမစိုးရင်ရတာကြောင့်အရေးပေါ်ကူတာမှုတွေပြုလုပ်ပြီးတဲ့နောက်ဘိတ်ဘက်ကိုဖက်လက်ထွက်ခွာသွားကြတယ်လို့ဆိုပါတယ်။ရခိုင်ပြည်မောင်နှောမြို့နယ်မြောက်ပိုင်းလောင်းလုံးကျေးရွာအုပ်စုဂျစ်ချောင်းမြို့ရွာမှာရှိတဲ့အခြေခံပညာမူလရန်ကျောင်းမှာစစ်ကောင်စီတပ်ကနေရာယူထားလို့ကျောင်းပိတ်ထားရကြောင်းဒေသခံတွေကပြောပါတယ်။ရွာတောင်ဘက်မှာ2022ခုနှစ်ကလေးကတပ်ဆွဲထားတဲ့အင်အား100ကျော်လောက်ရှိတဲ့စစ်ကောင်စီတပ်ကဩဂတ်စ်လ21ရက်နေ့မှာဂျစ်ချောင်းရွာစတင်ကျောင်းနဲ့နေအိမ်တချို့တွေကိုဝင်ရောက်နေရာယူလာတာဖြစ်တယ်လို့ရွာသားတယောက်ကပြောပါတယ်။ဂျစ်ချောင်းမြို့ရွာမှာအိမ်ခြေ60ကျော်လူဦးရေစုစုပေါင်း400ကျော်ရှိပြီးမူလရန်ကျောင်းမှာတော့ပညာသင်ကြားနေတဲ့ကျောင်းသူကျောင်းသား90ယောက်ရှိပါတယ်အခုဆိုရင်ကျောင်းပိတ်ထားရတာကြောင့်ကလေးငယ်တွေရဲ့ပညာရေးထိခိုက်မှုရှိနေလို့စာသင်ကျောင်းကနေထွက်ခွာပေးဖို့ဒေသခံတွေကလိုလားနေကြပါတယ်စစ်သားတွေကရွာထဲထိနေရယူလာလို့မတော်မလာရဲဖြစ်နေကြပြီးတိုက်ပွဲတွေပြန်ဖြစ်လာမှာကိုလည်းစိုးရိမ်နေကြပါတယ်စစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့ကပြီးခဲ့တဲ့နှစ်နိုဝင်ဘာလစပြီးအခုအချိန်ထိနှစ်ဖက်ကြားနားလည်မှုနဲ့အပြစ်ရထားချိန်မှာစစ်တပ်အနေနဲ့စာသင်ကျောင်းတွေနဲ့ဘာသာရေးအစအုံတွေမှာတက်ဆွဲနေရယူတာမျိုးလုံးဝမလုပ်သင့်ဘူးလို့နိုင်ငံရေးသမားတွေကဝေဖန်ကြပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
ဒီစက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါချင်းပြည်နယ်ဖလန်းမြို့နယ်အတွင်းကချင်းမြို့သားတပ်ဦးCNF CNA တပ်စခန်းနဲ့ဂိတ်တွေပြန်လည်ရုပ်သိမ်းဖို့ချင်းမြို့သားအဖွဲ့ချုပ်CNO CNDF ကတောင်းဆိုလိုက်ပါတယ်CNO CNDF ရဲ့နယ်မြေဖလန်းမြို့ပေါ်မှာချင်းမြို့သားတပ်ဦးနဲ့ပူးပေါင်းတပ်ဖွဲ့တို့ကဩဂတ်လ12ရက်နေ့မှာCNO CNDF တပ်ကိုကျူးတင်အသိပေးမှုမရှိဘဲစစ်စင်ရေးတစ်ခုကိုပ
ါတယ် CNO CNDF ကဩဂုတ်လ19ရက်နေ့စွဲနဲ့ CNF CNA ဥက္ကဋ္ဌံလိမ့်မှုပြီးပြပိုခဲ့တာဖြစ်ပါတယ်စာထဲမှာ CNA နဲ့ CNDF တို့အကြားမလိုလတ်အဖယ်ဖြစ်လာနိုင်တဲ့ပဋိပက္ခတွေကိုချောင်ရှားနိုင်ဖို့ဖလန့်မြို့နယ်အတွင်းက CNF CNA တပ်စခန်းနဲ့ဂိတ်တွေကိုအမြန်ဆုံးပြန်လည်ရုပ်သိမ်းဖို့ညှိနှိုင်းတောင်းဆိုတယ်လို့ရေးသားထားပါတယ် CNO CNDF မှငွေရရေးရာပြောရေးဆိုခွင့်ရှိသူ Klein Peter Tan ကအခုလိုပြောပါတယ်ကျွန်တော်တို့မြို့နယ်စုကြားထဲမှာမစည်းလုံးနိုင်အောင်ပေါ့ကူညီထောက်ပံ့ပေးတာတွေဒီလက်နဲ့တက်ဆင်ပေးတာတွေတင်တန်းပေးတာတွေပြီးတော့ကိုယ်တိုင်ကိုယ်ကျသွားရောက်ပြီးတော့သူတို့စခန်းမှာအင်အားဖြည့်ပေးတာတွေကစလုပ်ထားတာတွေကလည်းငကူကရှိပြီးသားပေါ့ပြီးတော့ကျွန်တော်တို့နေတွေထဲမှာလာပြီးတော့တက်စခန်းတွေစောက်ထားတာတွေလည်းရှိတာပေါ့နော်ပြီးတော့ဒီကျွန်တော်တို့နေထဲမှာလာပြီးတော့ဒီအခွန်ကောက်တာတွေကစအရှိနေပြင်းနေပြီးသားပေါ့အဲ့ဒီကြားထဲမှာခုနောက်ဆုံးကမြို့တင်းထိစစ်စင်ရေးလုပ်တဲ့ခါမှာလည်းပဲညနိုင်တိုင်ပင်တာမရှိဘူးဖြစ်ပြီးသွားတဲ့ခါမှာလည်းဘာကြောင့်လုတ်ခင်မှန်းဘယ်လိုလုတ်ခင်မှန်းစသဖြင့်ပေါ့နော်ထူချီလွားခေါ်မလားဖြည့်ရှင်းချက်ပြောမလားအဲ့ဒါတွေလည်းဘာမှမလုတ်ပိနေတဲ့လုတ်လာတဲ့ခါကျတော့အဲ့ဒီတစ်ခုထဲတော့မဟုတ်ပေမဲ့ဂျန်နဲ့အကြောင်းရင်းနဲ့ရှိနေပြီးရှင်းတင်နေပြီးသားဖြစ်တဲ့ခါကျတော့ဒါဒီကိစ္စအမရှင်းလို့မရတော့ဘူးဆိုတဲ့ကြောက်ကြမလို့လောက်ရချင်းဖြစ်ပါတယ်ဗောနော်ဒီတစ်ခုတည်းကြောက်ကြတော့မဟုတ်ပါဘူးဒါပေမဲ့ဒီအချက်လဲပါပါတယ်ခင်ဗျာဖလန်းမျိုးနယ်မှာရှင်းမျိုးသားတပ်ဦးရဲ့တက်စခန်းနဲ့ဂိတ်၄ခုလောက်ရှိတယ်လို့သိရပြီးအဲ့ဒီတက်စခန်းနဲ့ဂိတ်တွေဟာ CNDF စတင်ဖွဲ့စည်းပြီးနောက်စစ်ရေးအရာ EMG ရဲ့နေရာတွေဖြစ်လို့ခွင့်ပြုထားခဲ့တယ်လို့ဆိုပါတယ်ရှင်းမျိုးသားတပ်ဦးအနေနဲ့ဖလန်းမျိုးနယ်ထဲမှာစစ်ရေးလှုပ်ရှားမှုတွေပြုလုပ်ရင်ကြိုကြိုတင်းတင်းနှိုင်းနှိုင်းနဲ့ပြုလုပ်မယ်လို့ရှင်းမျိုးသားတပ်ဦးဥက္ကဋ္ဌကအရင်နှစ်ဖက်တွေ့ဆုံမှုတွေမှာကြေညာပေးထားပေမဲ့လက်တွေ့မှာကြိုတင်အကြောင်းကြားနှိမ့်နှိုင်းမှုမရှိဘူးလို့ပီတာထန်းကပြောပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးချင်းမျိုးသားတပ်ဦး CNF CNA ပြောရေးဆိုခွင့်ရှိသူ Flying Tinny ကိုစတွေ့မေးမြန်းဖို့စူးစမ်းခဲ့ပေမဲ့စတွေ့လို့မရသေးပါဘူး CNO CNDF အနေနဲ့တောင်းဆိုချက်တွေကိုပထမအဆင့်အနေနဲ့နှစ်ဖက်အချင်းချင်းကြားညှိနှိုင်းတောင်းဆိုမှုပြုလုပ်မှာဖြစ်ပြီးဒုတိယအဆင့်အနေနဲ့ CJDC လမ်းကြောင်းအတိုင်းဆက်သွားမှာဖြစ်ပါတယ်တတိယအဆင့်မှာကျန်တဲ့မြို့နယ်တွေနဲ့ညှိနှိုင်းပြီးဆက်လက်လှုပ်ဆောင်သွားမှာဖြစ်သလိုနောက်ဆုံးအဆင့်အနေနဲ့ CNA လမ်းကိုရွေးချယ်ထားတယ်လို့သိရပါတယ် CNO CNDF ဟာအာနာသိမ့်ပြီးနောက်ဖလန်းမျိုးနယ်ကိုရှေခံပြီးပေါ်ပေါက်လာတဲ့ချင်းကာကွယ်ရေးတပ်ဖွဲ့တစ်ဖွဲ့ဖြစ်ပါတယ်။စတင်ဖွဲ့စည်းချိန်ကချင်းမျိုးသားတပ်ဦး CNAC ကနေစစ်တနင်းအပါအဝင်စစ်ရေးအကူအညီတွေယူခဲ့ပါတယ်။2021နှွေဦးတော်လှန်ရေးစတင်ပေါ်ပေါက်ချိန်မှာချင်းပြည်နယ်လုံးဆိုင်ရာစစ်ရေးလိုအပ်ချက်ကို CNA ကဖြည့်ဆည်းနိုင်ခြင်းမရှိတာကြောင့်ဖလန်းမျိုးနယ်အတွင်းရှိချင်းလူမျိုးတွေနဲ့ဖလန်းမျိုးနယ်ကနေအထက်ချင်းတွင်းဒေသကိုရွှေ့ပြောင်းနေထိုင်တဲ့ချင်းလူမျိုးတွေက CNDF ကို2021 EB လမှာစတင်ဖွဲ့စည်းပြီးတိုက်ပွဲပေါင်း130ကျော်ဆင်နွှဲထားတယ်လို့ CNO ကထုတ်ပြန်ထားပါတယ်။မွန်ပြည်နယ်အတွင်းကအငားရင်မောင်းတွေဟာ73စီဈေးနှုန်းအစမတန်ကြီးမြင့်မှုနဲ့အတူခရီးသည်ရရှိမှုတိတိတသားကျဆင်းလာတဲ့အတွက်ရက်တီဖို့ပို့ပြီးတော့ခက်ခဲလာတယ်လို့တန်လွင် Time ကိုပြောပါတယ်။အသေးစိတ်ကိုတော့မင်းဟန်တလမုံကသတင်းပေးပို့ထားပါတယ်။ရင်မောင်းလုပ်ငန်းမှာအဓိကအသုံးပြုနေရတဲ့73စီဈေးနှုန်းဟာ95 decilitre ကို7450ကျော်92 decilitre ကလည်း7300ကျော်နဲ့အမြင့်ဈေးမှာပဲဆက်ရှိနေတာပါ73စီဈေးနှုန်းတွေကြီးမြင့်နေပြီမဲ့ခီးတဲ့တွေစီကလည်းငှားရမ်းကအများကြီးတိုးကောက်လို့မရတဲ့အတွက်ဆက်လက်ရပ်တည်ဖို့ခက်ခဲလာတယ်လို့အငှားရင်ပေါင်းတဦးကပြောပါတယ်ပိုပြီးကျက်သေးတာလေပုံမှန်2000မောင်းနေကြဆိုစီ1000လောက်ထည့်1000လောက်ပြန်တော့ဗောအခုက1000လောက်မမောင်းတော့ဗျာတနေ့ဥမှာ8000 1000ဆိုတော့အခုစီပြန်ထည့်ရင်စီဈေးနှုန်းကတက်တော့စီပြန်ထည့်ရတာနဲ့အဲ့တော့ကိုစားဖို့တော့ခလေးတွေတော့ကိုအဲ့ဒီမှာပြန်ပါဝိုင်း4000 3000လဲဆိုတော့ပို့ပြီးရက်တီရားကိုပို့ခတ်တယ်ဗျာဒါမှခရီးတဲ့တွေကဒီ1000နဲ့ခရီးတဲ့ကအများဆုံးဟိုခရီးတဲ့တစ်ခုကအများဆုံးသိရင်ငါးတော့မသိဘူးလား1500ပေါ့အခု1000နဲ့ကြီးဖို့အခုစီစီတက်တော့1500ယူတယ်ဗျာဒီထက်ဟို3000လောက်ဆိုတော့ဘယ်မှမစည်းတော့ဘူးအများကြီးกว่าတော့ပေါ့ကွာအခုစီစီတက်တော့ဟိုပို့ပြီးတော့တက်တယ်တော့ပေါ့ခရီးတဲ့စီးနှင်းမှုနယ်ပါမှုကိုရင်ဆိုင်နေရတဲ့အငှားရင်မောင်းတွေဟာ73စီဈေးနှုန်းကြီးမြင့်မှုကြောင့်တခါပြေးဆွဲပြီးတိုင်း73စီပြန်ထည့်ဖို့အခက်အခဲရှိလာတယ်လို့သူကဆက်ပြောပါတယ်။နောက်ထပ်အငှားရင်မောင်းတို့ကလည်း73စီဈေးနှုန်းမြင့်တက်နေတာကြောင့်ခရီးသည်တွေနဲ့ဈေးနှုန်းညှိနှိုင်းပြီးတွာလာနေရတယ်လို့73စီဈေးနှုန်းထပ်မံမြင့်တက်ပါကလုပ်ငန်းရပ်နာတော့မယ်လို့တနင်္သာရီကပြောပါတယ်။73စီကစီဈေးတွေကျတာတော့
အဲဒီမှာပုံမောင်းနေတာ။ပုံမောင်းတဲ့မရဘူးသူကြီးကအခုအရှိနေလို့မပြောရဘူး။ပုံဆောင်ခီးဆိုတဲ့အရှိတော့အဲ့လိုပြောတာ။အခုကျွန်တော်ရဲ့အခုဆိုရင်ဥတ္တခမောင်းလို့တခါခဲ့ရတယ်။တနေ့တခါကြည့်တယ်အဲ့ဒီ။ဟိုအဒီကမလုပ်ရင်ဘယ်လုပ်ရမလဲခက်ခက်ရှိတယ်။ကျန်းနာမယ်ရှင်ရောက်အောင်ဒီကားကြည့်တော့ရတော့။လက်ရှိမှာအငားရေမောင်းတွေဟာအာနာသိန်းကာလအတွင်းတရားဥပဒေစိုးမိုးမှုမရှိတော့တာနဲ့
ချုံမှုပြဿနာတွေကိုရင်ဆိုင်တွေ့နေရပြီးပညာကဏဆိုသလိုပစ္စည်းလူရိုက်နှက်တပ်ဖြတ်မှုတွေကိုလည်းခံနေရတာဖြစ်ပါတယ်ဆက်တကအာနာသိမ့်ပြင်းနောက်နှစ်နှစ်တာကာလအတွင်းဂရိနီပြည်နယ်မှာအရက်သားပြည်သူ300ကျော်ကိုစစ်ကောင်စီတပ်ကတပ်ဖြတ်ခဲ့တယ်လို့ဂရိနီအမျိုးသားများကာကွယ်ရေးတပ် KNDF ကပြောပါတယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်ရပိုင်းတွင်ကပြုလုပ်ခဲ့တဲ့ဂရီနီအိမ်မဲ့မောင်တရာစကဝိုင်းမှာဂရီနီမျိုးသားများကကွယ်ရေးတပ် KNDF ဥက္ကဋ္ဌခူမီထူးကခုလိုပြောဆိုလိုက်တာဖြစ်ပါတယ်စစ်ကောင်စီရဲ့ခုနပြောတဲ့ဒီတပ်ဖြတ်မှုတွေကပေါ့နော်ဒီဂရီနီပြည်မှာဆိုရင်နှစ်နှစ်တာကာလထဲမှာဆိုရင်ရတပ်ပြည်သူပေါင်း300ကျော်ပေါ့နော်ဒါအသက်ခံခဲ့ရတဲ့အခြေအနေပေါ့နော်ဒါရှိခဲ့တယ်စစ်ကောင်စီတပ်ကအရက်သားပြည်သူတွေကိုဖမ်းဆီးနှိပ်စက်တပ်ဖြတ်တာအရက်သားပြည်သူတွေရှိတဲ့နေရာတွေကိုရွေချက်ရှိရှိလက်နက်ကြီးပစ်ခတ်တာလီရင်နဲ့ဘုံကျဲတက်ခိုက်တာစစ်စစ်ရေးတက်လာတဲ့အခါမှာမြို့ရွာတွေကိုပစ်ခတ်ပြီးဝင်ရောက်လာတာစားတဲ့နီးတွေနဲ့ပြည်သူတွေကိုတက်ဖြတ်ခဲ့တယ်လို့ KNDF ကဆိုပါတယ်ပြီးခဲ့တဲ့လပိုင်းမှာဆိုရင်မိုးပြဲထဲမှာဆိုရင်ရတား18ယောက်နီးပါးပေါ့နော်ဒါရက်ပိုင်းတဲမှာပေါ့နော်ဒါပြစ်တက်ခံရတဲ့အလောင်းတွေကိုကျွန်တော်တို့ဟိုလည်းပြန်ရှာလို့မရပြန်တောင်းလို့လည်းမရပဲပေါ့နော်ဒီစစ်ကောင်စီကမိုးပြဲမြို့တဲကိုပေါ့နော်ဝင်လာပြီးမှအတွေ့အကြုံလူသူတွေကိုပြစ်တက်လိုက်တာပေါ့နော်ဘသူပဲတည်တည်ပေါ့နော်ကိုမတည်ပြီးရောဆိုတဲ့ပုံနဲ့ပေါ့နော်ခုနပြောတဲ့တပ်ဖြတ်မှုတွေပေါ့နော်ဒါနေရာတိုင်းမှာဖြစ်ပြီးမှပေါ့နော်တပ်ဖြတ်ခဲ့တယ်ဒါကြောင့်မလို့ဒီလွိုက်ကောလမ်းဘေးပေါ့နော်လွိုက်ကောမြို့ဝင်လမ်းဘေးတွေမှာပေါ့နော်လူသူတွေပေါင်းများစွာပေါ့နော်ပြီးခရဲလာတွေမှာပေါ့နော်ဒါတပ်ဖြတ်ခံခဲ့ရတာလည်းရှိတယ်ပေါ့နော်ဒီလိုလူခွင့်ရင်ချိုးဖောက်မှုတွေကိုဂရီနီပြည်နယ်တစ်ခုထဲမှာမဟုတ်ပဲမြန်မာနိုင်ငံအနှံ့မှာလဲစစ်ကောင်စီတပ်ကလှုပ်ဆောင်နေတယ်လို့ KNDF ဥက္ကဋ္ဌကပြောပါရယ်စစ်ကောင်စီတပ်ကကျူးလွန်နေတဲ့လူခွင့်ရချိုးဖောက်မှုတွေဟာတာမန်လူခွင့်ရချိုးဖောက်မှုတွေမဟုတ်တော့ဘဲနိုင်ငံတကာကသတ်မှတ်ထားတဲ့နိုင်ငံတကာရာဇဝတ်မှုတွေကိုစနစ်တကျကျူးလွန်နေတဲ့အဆင့်ကိုရောက်ရှိနေပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG လူခွင့်ရဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောပါရယ်အခုဖြစ်နေတာကျွန်တော်တို့တိုင်းပြည်ကတာမန်လူခွင့်ရအပိုက်30ကိုချိုးဖောက်မှာမဟုတ်ပြည်သူတွေကိုရန်သူလိုတတ်မှတ်ပြီးတော့ကျူးလွန်နေတဲ့လူသားမျိုးနွယ်ကိုထိခိုက်တဲ့ရာဇဝတ်မှု crime against humanity စစ်ပွဲဆိုင်ရာရာဇဝတ်မှု war crime နောက်တစ်ခါကျွန်တော်တို့ရဲ့ညီနောင်တွေဖြစ်တဲ့ရိုဟင်ဂျာတွေမှာကျူးလွန်ခဲ့တဲ့ genocide အဲ့လိုမျိုးမှုတွေကိုစနစ်တကျကျူးလွန်နေတယ်အဲ့တော့ဒါတာမန်လူခွေချိုးဖောက်တဲ့အစ်မဟုတ်ဘဲနဲ့ရာဇဝတ်မှုတွေကျူးလွန်နေတဲ့ရာဇဝတ်ကောင်တွေဖြစ်နေတယ်ဒါကြောင့်မလို့ခုနလိုမျိုး statement ထုတ်ဝမ်းနေတာမခတော့ပဲနဲ့ရာဇဝတ်မှုကျူးလွန်တဲ့ရာဇဝတ်ကောင်တွေကိုအရေးယူဖို့အဆင့်ကိုနိုင်ငံတကာပြစ်အောင်ကျွန်တော်တို့ဒါကိုလှုပ်ဆောင်ရလို့ရှိပါတယ်စစ်ကောင်စီကကျူးလွန်နေတဲ့ရာဇဝတ်မှုတွေကိုလူ့ခွင့်ရေးကောင်စီကနေတဆင့်နိုင်ငံတကာနဲ့ကုလသမဂ္ဂကဦးဆောင်ပြီးလှုပ်ဆောင်နိုင်မယ့်အရေးယူမှုတွေကိုဆက်လက်ကြိုးပမ်းဆောင်ရွက်နေတယ်လို့ဦးအောင်မျိုးမင်းကဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။